အားလုံးမင်္ဂလာပါဒီနေ့ပေါ့နော် Adobe Page Maker အဆင်မပေါ်စီးနှမ်းနေပြီးတော့Docker အကြောင်းကိုသင်ရမှာဖြစ်ပါတယ်ကြည့်ရစမ်းတာတော့ Docker ပေါ့နော်Docker အကြောင်းကိုသင်ဖို့အတွက် Docker ဆိုတာသတင်းစာတို့ဂျာနယ်တွေမှာပထမဆုံးစာလုံးကိုအကြီးမြင်ရတဲ့ပုံစံကို Docker လုပ်တယ်လို့ခေါ်ပါတယ်ကျတော့အရင်ဆုံး text 2ကိုယူလိုက်တယ်ပြီးတော့ပထမဆုံးဒီ RAM ဆိုတဲ့စကားလုံးကိုကျွန်တော်တို့က select ပေးလိုက်တယ်နော် RAM ဆိုတဲ့စကားလုံးကို select ပေးလိုက်တော့ utilities ကိုတော့ပါတယ် plugin ထဲကိုထည့်ဝင်ပါတယ် plugin ကနေပြီးတော့ Docker ကိုနှိပ်ပါတယ်ဒါဆိုရင် Docker ပေါက်လေးကြားလာပြီဆိုတော့ဒါ3 line ကြီးအောင်လုပ်မယ်ဘယ်လောက်ထိ site ကဘယ်လောက်ထိလုံးမလဲ3 line လား2 line လောက်ယူမယ်ဆိုတာ blind လုပ်လိုက်ဒါဆိုရင်2 line ကိုသူကအကြီးဖြစ်အောင်လုပ်တော့ရပါတော့။ကျန်နောက်ထပ်ကျွန်တော်တို့ကနောက်ထပ်စာပဲတစ်ပိုင်းမှာအကြီးလုပ်ချင်တယ်ဆိုရင် next ကိုပေါ့ next တော့လိုက်ပါနော် next ဒီကောင်ကိုလည်းကျွန်တော်တို့ကအကြီးလုံးမယ် apply ကြည့်တာဆိုရင်close ပိတ်လိုက်ပါနော်။ကျဲသူကဒီမှာလေဒီတိုင်းနော်။ကြည့်တာဆိုရင် Docker လောက်တန်းလိမ့်မယ်လို့ထင်ပါတယ်။ဒီနေရာမှာလည်းဒီလိုပါပဲဒီကောင်ကို Docker လုပ်ရှင်နေဆိုရင် A ကို Docker လုပ်ရှင်နေဆိုရင်သူ့ကို select ပေးမယ် select မှတ်မယ်ပြီးရင် utilities ကိုဝင်ပါတယ် utilities ကနေပြီးတော့ plugins ထဲကိုဝင်ပါတယ် plugins ကနေပြီးတော့ Docker ကိုထည့်ဝင်ပါတယ်2 line ယူပါမယ်3 line ကိုပေးခြင်းတဲ့ line number တွေကိုရွေးပြီးတော့ပေးလို့ရပါတယ်ဒီမှာဆိုရင် central 1 2 3 line ပေးမယ်ပြီးရင် apply လုပ်လိုက်ကြည့်တော့ဆိုရင်တော့သူကDocker က3 line ကြီးတော့မှာပေါ့နော် close လုပ်လိုက်ကြည့်တော့ဆိုရင် Docker လုပ်တယ်ဆိုတာဒါပါပဲလွယ်ပါတယ်မခက်ခဲပါဘူးနော်ကျွန်တော်ရ next နေပြီးတော့ကြော်တော့လို့ရတော့ပေါ့နော်ကြည့်တော့ဆိုရင် Docker လုပ်တယ်လိမ့်မယ်လို့ထင်ပါတယ်ကဲတူရောဒီကောင်လေးကိုပြင်ပြီးတော့ utility plugin Docker မှာremove လုပ်လိုက် remove Docker လုပ်လိုက်ပါနော် close ပေးလိုက်ဒါဆိုရင်ပုံမှန်အနေထားဖြစ်သွားပြီဒီကောင်လည်း remove လုပ်မယ် plugins Docker ကနေပြီးတော့ remove okay close ပေးလိုက်ကြရပြီဒီနောက်တစ်ခုဒီ A ဆိုတဲ့စကားလုံးကိုရောရယ်utilities plugins Docker remove okay နှိပ်ပါမယ်ပြီးပြီနော်ဒါဆိုရင် Docker ပြန်ထည့်မယ်ဆိုရင်ရောထည့်တတ်ပြီလားကဲဒီမှာ central ကဲဒီ ကို Docker တစ်ခေါက်ပြန်ထည့်မယ်ဆိုရင် utility ဝင်တယ် plugin ထဲဝင်တယ် Docker ထဲဝင်လိုက်တယ် apply လုပ်လိုက်တယ်ကဲဒါဆိုရင်သူကကြီးသွားပြီလေကဲဒါဆိုရင်ရပြီပေါ့နော် Docker လုပ်တယ်လို့ကဲဒီကောင်ကိုပြန်ပြီးတော့ပြန်ဖြုတ်ချင်တယ်ဆိုရင်လည်းလွယ်ပါတယ်plugin ကနေပြီးတော့ Docker remove လုပ်လိုက်ကဲဒီ file လေးကို Docker file လေးကိုကျွန်တော်ထိပေးထားမယ်အဲ့မှာကိုကြည့်လိုက်ပေါ့နော်လုပ်ကြည့်လိုက်ပေါ့နော်ဒီ Docker နဲ့ပတ်သက်ပြီးတော့အကြောင်းသူကျောင်းသားတွေလုပ်တယ်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကဲဒီမှာလေ့ကျင့်မယ်ဆိုရင်ဒီမှာ Docker file လေးရှိတယ်အဲ့ဒီ Docker file လေးတွေကိုဒီ page maker လေးထည့်လိုက်ပြီးရင်ဒီမှာ Docker သင်ခန်းစာလေးပါတယ်เนาะအဲ့ဒါလေးကိုကျွန်တော်တို့လေ့ကျင့်ကြည့်လိုက်ပါနော်ဒါဆိုရင်ဒီလောက်ပါ